ကိုကန်ဆာအမြင့်မှာဖို့အတွက်ခစ်ချီအယူတမပြီးအယက်မြင့်မှာဖို့တက်တီကတီထွင်ထက်မြက်ညာရေးတက်စီတဲ့ခစ်အိုမီဂါ3တာရုတမီတို့ဝါစားဖို့အရသာရှိတဲ့စီဖန်ဂမ်မစ် အားလုံးပဲမင်္ဂလာပါရှင်ဖွံ့ဖြိုးတက်မှာကလေးများကပါအစီအစဉ်မှာကြိုဆိုပါတယ်ဒီနေ့မှာဆိုရင်တော့ဒေါက်တာမြန်မာကျန်းမာရေးဝက်ဆိုက်မှာတဆင့်ကျန်းမာရေးနဲ့သက်ဆိုင်တဲ့မေကွန်းနေကလေးများနဲ့သက်ဆိုင်တဲ့ကျန်းမာရေးဘဟုသုတမေကွန်းနေကိုဖြည့်ကြားပေးသွားမှာတော့ကလေးတခုဆရာဝန်ကြီးပေါမောခထနာမှုဒေါက်တာဦးရမြင့်ကျော်ပဲဖြစ်ပါတယ်ရှင်မင်္ဂလာပါဆရာကြီးရှင်မင်္ဂလာပါကွယ်
ဒါတော့မိကုန်းနဲ့မဆိုင်ဆိုထားပါလို့နော်အတူမိကုန်းနေအကုန်လုံးချုပ်မိကြရလို့ရှိရင် အဲ့တော့မိကုန်းနေအကုန်လုံးချုပ်မိကြရလို့ရှိရင်သူ့သားအတွက်စိုးရိမ်ရလာလို့ပြောရင်ဆရာအနေနဲ့ကတော့ normal clarity အများကြီးမှဒီလက္ခဏာတွေတွေ့နေကြဖြစ်တွေ့ကြမှာစိုးရိမ်ရဘူးလို့ပဲပြောပါမယ်ဒါပေမဲ့နောက်ပိုင်းမှာဘာဖြစ်လဲဆိုတော့ normal variation ပေါ့နော်အဲ့လိုဆုံးဖြတ်လို့ရှိရင်လက်ခံစေချင်တယ်အော်ဒီဇင်ရဲ့လက္ခဏာတွေကတော့အများကြီးပါပဲသူကစကားမပြောတာတခုတည်းမဟုတ်ဘူးသူများနဲ့မဆက်ဆံကျင်တာပေါ့နော်အဲ့တော့သူ့အသွက်ဖက်ရင်လည်းတွန့်ဖယ်တတ်တယ်တဲ့တဲ့စိုက်ကြည့်ရင်လည်းမျက်နှာလွဲသွားတတ်တယ်အဲတခြားလူတွေနဲ့တူတူမဆော့ဘူးတယောက်တည်းပဲနေတတ်တယ်အဲ့လိုလက္ခဏာလေးတွေရှိတယ်နော်ဆရာတို့အနေနဲ့ကတော့ငါးမိနစ်လောက်ခ
ဒီနေ့ဆက်ပြီးတော့ကျွန်တော်တို့ရဲ့အနေနဲ့လဲဆရာရဲ့အဖြေကိုကြည့်နေမှာပါ။ဒါလေးဆက်မင်းထက်လဲကျမှာပါစေလို့ဆုတောင်းပေးပါရနော်။ကိုကန်ဆွမ်းအမြင့်မှာဖို့အတွက် Kiss Chill
အယောတမပီအရမ်းမြင်ပါဖို့တက်တကတီထွင်ထက်မြက်ဉာဏ်ရည်ထက်စီတဲ့ Kid Omega 3 တာရုတမီတို့ဝါစားဖို့အရသာရှိတဲ့စီဖန်ကမ်းမီစ်